ခင်မှာတေချာပေါ့စစ်ကောက်စီဘာဖြစ်လို့ပြုတ်လဲနေတာလေကျွန်တော်သုံးသပ်ပြပါမယ်ခင်ဗျသုံးသပ်ကြည့်ပါမယ်ပေါ့နော်သုံးသပ်ပြတာမျိုးမဟုတ်ပါဘူးဆိုတော့ကျွန်တော်ပြောချင်တာကနော်ပြည်သူတွေတော်တော်စိတ်နှံ့နေတော့အားလုံးလည်းအသိနော်ဒီစကားစတဲ့ကြပါပြုတ်လဲပျက်စီးတော့ပဲဆိုတာကိုနောက်ဆုံးဆင်းရောက်နေပြီဆိုတာကိုသိတော့တယ်နော်သူ့ရဲ့ခေါင်းဆောင်တွေဟာနော်ဒေါသတွေထွက်ပြီးတော့စိတ်ပြအားငယ်နေတဲ့စိတ်ခံစားချက်တွေရနေပြီနော်ဒါဟာဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဒီတစ်ဆင့်ချင်းတစ်ဆင့်ချင်းကောက်ချက်ဆွဲကြည့်လို့ရပါတယ်နော်ခေါင်းဆောင်မှုစွမ်းရည်စိတ်မှန်တဲ့ခေါင်းဆောင်နိုင်မှုစွမ်းရည်မရှိဘူးနော်ဘလိုင်းအသေးခံခဲ့တဲ့ဆိုတဲ့ဒေါသတွေနဲ့အမြင်တွေနော်ဖြစ်လာပါပြီဒါကိုကျွန်တော်တစ်ချက်ချင်းဆွဲကြည့်ပါမယ်နော်ကျွန်တော်ဒီမတရားမှာဆရာတော်တပါးကိုနော်ရေးဆက်ဆက်လုတ်သွားတဲ့ဥစ္စာဟာဘာသာရေးကဏ္ဍကနေကြည့်မယ်ဆိုရင်နော်ဘာသာရေးကဏ္ဍကနေကြည့်မယ်ဆိုရင်ပြည်သူတွေရဲ့မုန်းတီးမှုကသူတို့တွေစီကိုကြီးကြီးမားမားပို့ပြီးတော့ဖြစ်ပါတယ်နော်အာမတန်လို့မှန်လျှော့ရတာတစ်ချက်ပြည်သူတွေရဲ့မုန်းတီးမှုဟာဒီဆရာတော်သူတို့ဆရာတော်ဒါမှအတန်ကားကိုရဲ့မှာပြောဆိုဆွေးနွေးနိုင်တဲ့ဆရာတော်ကြီးတပါးနော်နော်တကယ်ရေးဆက်ဆက်လုတ်သွားတာဘာသာရေးမှာတော်တော်လေးကိုအကဲဆတ်ရဲဆိုတာကျွန်တော်နိုင်ငံမှာပူဆိုးပါတယ်ဒီအနေထားမှာဒီလိုလှုပ်သွားတဲ့ဥစ္စာကနော်ဖက်စီနှိပ်ဆက်တက်ဖြတ်သွားတာပြည်သူတွေရဲ့မုန်းတီးမှုဟာပို့ပြီးတော့တက်ရောက်နေပါပြီပြည်သူတွေရဲ့မုန်းတီးမှုတက်ရောက်လေလေဖက်ကဆာရဲ့ခေါင်းဆောင်မှုပုံမကျဘူးဆိုတော့မြင်ထားတဲ့စကောက်စီရဲ့အဖက်ကလက်အောက်ငယ်သားတွေပေါ့နော်အဲ့ဒါတွေကဖက်ကဆာကိုမိခွန်ထုတ်ရလေလေပါပဲဥပမာလက်ကမ်းမှာလက်နဲ့ချက်သွားတဲ့ပုံချိုးတော့ဦးတေးတယ်ချမှတ်လိုက်တယ်ပေါ့နော်ကျန်တဲ့တအုပ်ကိုတော့ထောက်တယ်တသက်ချတယ်ပေါ့ဗျာဒါဟာရာထူးတော်တော်မြင့်တဲ့အရာရှိတွေဖြစ်ပါတယ်သူ့လက်အောက်မှာနော်သူတို့ယုံကြည်တဲ့လက်အောက်ငယ်သားတွေအများကြီးရှိတယ်ရာထူးအဆင်အဆင်ရှိသေးတယ်နော်တခြားအရာရှိတွေဟာဒီလိုမျိုးသူတို့ဆရာအပေါ်မှာသူတို့ကယ်ခဲ့တဲ့လူရဲ့အပေါ်မှာတေးတယ်ချလာတဲ့အပေါ်မှာနော်ချိတ်ချောက်ခံရတဲ့အပေါ်မှာတော်တော်နာကြီးနေတဲ့ထိပ်ပိုင်းလူတွေကိုနော်စတင်ကြံစီဖို့အထီးတော်မှာလှုပ်ဆော့ပေးသွားနိုင်ပါတယ်เนาะဘာဖြစ်လို့လဲဆိုရင်သူတို့အဲမှာတော့မမကက်ကက်ခွဲထုတ်လိုက်ကြည့်ဒီသူအသက်သူတို့ရဲ့အသက်သူတို့မိသားစုရဲ့အသက်ကိုလက်နဲ့ချပြီးကယ်သွားတဲ့လူဟာเนาะမမကက်ကက်နဲ့တုတ်တက်လိုက်ကြည့်ဆိုရင်ဒါဟာသူတို့ရဲ့ဆရာငါတို့အသက်ကိုကယ်ခဲ့တယ်လို့မြင်ပါပဲဒီဘက်ကဒီလိုမျိုးရရဆက်ဆက်ပြစ်ဒဏ်ပေးလိုက်တာဟာเนาะအရှိမလဲလန်နဲ့တိတ်စီရမိတဲ့ပုံတွေတည်နေနေတိုင်းတက်နေတွေးနေရတယ်တစ်ဖက်ကလည်းเนาะအခြေအနေမဟန်လို့လက်နဲ့ချဖို့ပြောထားရတာလည်းဒီလိုမျိုးရေးရဆက်ဆက်ပြစ်ဒဏ်ပုံမှာမိကောထုတ်လာပြီเนาะစတင်ပြီးတော့နာကြီးမှုတွေစလာပြီလို့ပြောလို့ရပါတယ်เนาะဒီတော့ဒါတစ်ချက်နောက်ခုနဆရာတော်ရဲ့ကံတာတစ်ချက်ဒါတော့ပြည်သူမုန်းတီးမှုအခုကကြတော့တေတာပေးလိုက်တဲ့ပုံမှာသူ့ရဲ့လက်အောက်ငယ်သားတွေမုန်းတီးမှုနောက်ရခိုင်မှာဆိုရင်မင်းပြောင်းပါဗောဗျာเนาะစကောက်စီဘက်ကဒါဇယ်လိုက်ချပြီးသိဆုံးတယ်ဟိုဘက်เนาะ18နဲ့လေရင်ကနေလက်နဲ့ခဲရလာချပေးတာဖက်အာအေအေလက်ထဲကိုရောက်တယ်เนาะစကူလာပို့ပေးတာသိတယ်ဒီတော့ဒီသိဆုံးမှုဗီဒီယိုတွေရုပ်သံမှာပြန်နှက်လာတာတစ်ဖက်လော်ဘီတွေအတန်တော့ထွက်မနိုင်ပါဘူးเนาะတော်တော်အရှက်ရစီတဲ့အခြေအနေဖြစ်သွားပါတယ်နော်ဒါဟာတစ်ချက်နော်အခက်မသိရင်ဒီတရက်နေ့တွင်မှာကိုတော့မတက်သိသွားနိုင်တယ်စိတ်တက်ကြပြီးတော့ရှေ့တန်းမှာပိတ်ဆို့ခံထားရတဲ့အဖွဲတွေနော်ကရင်မှာပိတ်ဆို့ခံထားရတဲ့အဖွဲတွေနော်နောက်ပြီးရင်ကချင်မှာလည်းအဲ့လိုပါပဲနော်ဒါစင်နဲ့ရှိတဲ့စစ်သားတွေမြစ်ကိုဖျက်ကျော်ပြီးတော့တရုတ်ပြည်ထဲဝင်ပြေးရတယ်နော်အဲ့တော့ဒီမြင့်ကွင်းတွေဟာဒီစစ်တပ်အတွက်အရာရှိတိုင်းအတွက်တော်တော်ရှက်ဖို့ကောင်းတဲ့မြင့်ကွင်းတွေပါနော်ဒီဓာတ်ပုံတွေပြန့်နှံ့ပြီးတော့ဒီလိုမျိုးပြေးနေရတာတွေနော်ဟိုတေဆုံးနေတဲ့ရုပ်တန့်တွေတွေ့လေလေနော်ကျွန်တော်တို့ခက်ကိုတခါဟိုစိတ်သက်စစ်စစ်လောက်ခဲ့တဲ့တလို့ပေါ့ဗျာအဲ့လိုမျိုးပြည်သူတွေမုတ်တီးနေပြီနာကြီးနေပြီချင်းနေပြီဆိုတာကိုသူတို့လက်အောက်ကရဲဘော်တွေစစ်သားတွေကအစချင်းနေပါပြီဒီရုပ်တန့်တွေဓာတ်ပုံတွေတွေ့လာလို့နော်ကြီးလိုက်လို့ရှိရင်ပြည်သူတွေအကုန်လုံးကနော်ဟာဟာလေးဝါးတာလေးလေးကျေးဇူးတင်နေတယ်နော်ဟိုဘယ်လိုပြောမလဲဒီစစ်စစ်ကိုပဲနော်အီမိုဂျီပေးတာတွေတွေ့တယ်လေသူတို့တွေမတွေ့ပဲမနေပါဘူးဆိုတော့အိန္ဒိယမီဇိုရမ်မှာနေဇက်ထက်ချော်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြန်ခေါ်တဲ့ဥစ္စာအလုပ်လည်းတွေ့မှာပါဓာတ်ပုံတွေနော်လေရင်တော်မှရုပ်ဆိုးနှံပြေးပဲနော်ပြီးရင်ချင်းပြည်နယ်ပလောကမှာလည်းဒီလိုပါပဲအဖက်ကိုထွက်ပြေးရတယ်နော်ပြန်ခေါ်ပြီးပြန်တိုက်ခိုင်းရင်လက်နဲ့ပြန်ချရတာလည်းကျွန်တော်တို့ကပေါ်ကြောက်ဝဲမှာတစ်ခါဖြစ်ပြီးွားပြီတော့တနေ့ကိုစစ်စခန်းမြောင်မြောင်ဆိုတိုက်ခိုက်နေရတယ်ရေးရဆက်ဆက်
လက်နဲ့ခဲရနေဟာစီတိတ်စီရမိတယ်အဲ့မှာတစ်ချက်အဲ့လက်နဲ့ခဲရနေကိုတစ်ခါ KNU ဖက်မှာဗိုလ်တာဘောတို့ made in ဆိုတာစစ်ပြီးတော့နော်တက်ဆိုင်တဲ့နိုင်ငံတွေကလက်နက်ခဲယံဘသူရောင်းပါတယ်ဆိုတာကိုဖော်ထုတ်ခံထိဖို့အလားအလာမကြားခင်မှာရှိနေပါတယ်နော်လက်နက်ခဲယံတွေမှာ made in မြန်မာတော့မဟုတ်တော့ပါဘူးနော်အကုန်လုံးကတော့ made in ဒီတင်တော့မဟုတ်ဘူးဆိုတော့ဘသူရောင်းထားတယ်ဆိုတာတွေဟာဘေးအိမ်နီးချင်းနိုင်ငံတွေစကားစားနဲ့ပတ်သက်ပြီးဆက်ဆက်ပြီးတော့လက်နက်ရောင်းထားတဲ့နိုင်ငံတွေနော်ခေါင်းကြိတ်ဖင်ကြိတ်ဖို့အချိန်ပါပဲနော်ဒါဟာလည်းတစ်ဖက်ကလည်းသိမှာပါပဲနော်ဒါဟာကိုဒီမိုကရေစီပြောပြီးတော့နောက်ကွယ်ကလက်နဲ့ရောင်းထားတာတွေကတက်တဲ့နေတော့က main in ဘယ်နိုင်ငံဆိုပြီးတော့ပေါ်လာတဲ့အခါကျရင်ဖြေဖို့အဖြေစဉ်းစားထားဖို့လိုပါလေနော်နိုင်ငံတကာမှတရုတ်တောင်မှပဲသူကအဲ့ဒီနဲ့ရပ်တည်ဖို့ကြိုးစားနေတယ်နော်စစ်မှန်တဲ့ဒီမိုကရေစီပုံစံလိုပုံဖော်နေပါတယ်လက်နဲ့ရောင်းထားတာတရုတ်ပါဆိုရင်တရုတ်ရှင်းပါလိမ့်မယ်နော်ဘယ်နိုင်ငံမှာဆိုပါပဲရောင်းစားလို့ကတော့နော်တိုက်စီရမိတဲ့လက်နဲ့တွေမှာအကုန်လုံး main in ပါဆိုပြီးတော့ထွက်လာရင်တော့တက်ဆိုင်တဲ့နိုင်ငံအကွက်လောက်ဟာအကြမ်းဖက်တော့တက်ဖြတ်မှုတွေနဲ့ပတ်သက်နေတယ်ဆိုတော့ငြင်းလို့မရပါဘူးဒါဟာတာဝန်ယူတာဝန်ခံရပါလိမ့်မယ်ပေါ့နော်ဒီမိုကရေစီကိုတွားနေကြတဲ့နော်ဆော့ပါဝါအားကိုးတဲ့အနောက်နိုင်ငံတွေပဲဖြစ်ဖြစ်တကယ်ပါလို့ရဲ့နော်ယုံကြည်မှုအားကိုးမှုရထားတဲ့ဒီမိုကရေစီအခြေခံပဲဖြစ်ဖြစ်ဒီလက်နက်ခဲရတွေမှာအားလောက်ရောင်းနေပါတယ်ဆိုတာသူတို့ပါဆိုရင်ဥပမာစင်ကာပူလို့ပါလို့ဆိုရင်နော်တွားပြီဒါလေးထက်စစ်စားဖို့လိုပါလေဒါကြောင့်ဒီချက်တွေပေါ့နော်ကျွန်တော်တို့ပြည်သူတွေရဲ့မုန်တိမှုနောက်ပြီးရင်သောက်ကစားတွေရဲ့တဖက်နိုင်ငံထွက်ပြေးလိုက်နော်ပြောမှဆိုရင်ဗျာခွေးပြေးဝဲပြေးပြေးလိုက်နော်ခွေးသိဝဲသိတိတ်လိုက်ပေါ့ဗျာအဲ့တဘောဖြစ်နေတယ်ဒါတွေမြင်တော့ကျွန်တော်တို့မုန်ရမယ့်နေရာမှာမုန်တဲ့လူပြောင်းသွားပါပြီနော်နောက်တစ်ချက်ကပြည်သူတွေဘယ်လောက်ထိပျော်နေလဲဆိုတော့အဲ့လိုမျိုးပုံတွေရုပ်သံတွေမြင်တော့ပြည်သူအပျော်မြင်တော့သူတို့စဉ်းစားခံဝင်ပါပြီနောက်တစ်ချက်ကလက်နက်ခဲယမ်းတွေတိုက်စီးရမိတဲ့နေရာတိုင်းမှာတကွေးမို့တကွေးတော့ဘယ်နိုင်ငံကအပုတ်ပေးနေတယ်ရောင်းနေတယ်ဆိုတာမကြခင်မှာထွက်ပေါ်လာလိမ့်မယ်နော်အဲ့ဒါဟာအရေးကြီးပါတယ်စကားဆာအနေနဲ့ပို့ပြီးတော့ပိတ်ဆို့ခံထိဖို့လမ်းကြောင်းတွေပေါ်လာနိုင်ပါတယ်ဆိုတာပြောရတာနော်တေချာပေါ့စကားဆာကြဆုပ်ဖို့လမ်းကြောင်းတွေဆိုတာကျွန်တော်တုံ့တက်ချင်ပါတယ်နော်ကျွန်တော်ပြောတာလည်းနားလည်းမထင်ပါတယ်နော်โอเคပါเนาะလက်နက်ခဲယံကိစ္စမှာဓာတုဘုတ်ပဲတော်တော်ဘာပဲတော်တော်ကြီးခွန်တွေးရင် made in မြန်မာတော့ဓာတုဘုတ်အများကြီးမှာတော့ made in မြန်မာတော့မဖြစ်တော့သေးဘူးလीเนาะ